အလုံးဘေးကင်းကရေးညံ့ကြပါစေလို့ဆုတောင်းပေးပါရစေ။ဒီနေ့မှာတော့ပီတိနဲ့ကုစားခြင်းဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။လောကထဲမှာကိုနေထိုင်စဉ်ကာလမှာကျင့်တတ်လို့ရတဲ့ကုသိုလ်မျိုးများပြုထားပြီးဆိုရင်အဲ့ဒီကုသိုလ်ကိုလည်းကိုကတန့်စင်ကြောင်းယုံကြည်မယ်။ကိုပြူထားသောနည်းနည်းလေးကျွေးမွေထားတာကအစ။နောက်ကိုစိတ်နဲ့ပဲလှူရသောတမာတိ။တမာတိကိုရာဘူးတယ်၊သေချာတယ်။ညံတွေရာဘူးတယ်၊သေချာတယ်။သီလဆောင်ထိန်ဘူးတယ်။တဘာမှမကြိုးမပေါအောင်လို့ဆောင်ထိန်ဘူးတယ်၊ရာဘူးတယ်၊သေချာတယ်။နောက်ကိုကုညီပေးလိုက်တဲ့အရာတွေဟာအဆင်ပြေသွားတယ်၊စသဖြင့်ပေါ့။အထမြောက်သောကုသိုလ်များအဲ့ဒီအထမြောက်သောကုသိုလ်များကိုအခက်အခဲအကြက်တဲတဲရောက်နေတဲ့အချိန်မျိုးတွေစိတ်ဆင်းရဲတဲ့အချိန်မျိုးတွေကုသိုလ်တတယ်လို့ခေါ်တယ်ကိုပြူထားတဲ့ကုသိုလ်တွေအာရုံပြန်ပြူတာအော်ဘယ်ကုသိုလ်ကိုတော့ဘယ်လိုပြူထားတယ်အဲ့ဒီပြူထားတဲ့ကုသိုလ်ဟာစင်မှန်တယ်အဲ့ဒီအချိန်မှာစေတနာလည်းစင်မှန်တယ်ကုသိုလ်ကလည်းအထမြောက်တယ်လိုအပ်တဲ့သူလိုအပ်တဲ့အရာကိုရ၍အထမြောက်တယ်။အကိုရဲ့သမာဓိတရားများထူထောင်နေတဲ့ကာလမှာသမာဓိရခဲ့ဘူးတယ်။ငြိမ်းချမ်းမှုကိုခံစားဘူးတယ်။အတည်ငြိမ်မှုခံစားဘူးတယ်။စိတ်ချမ်းသာမှုကိုယ်ဤအေးချမ်းခြင်းစိတ်အေးချမ်းခြင်းကာယပတ္တိစိတ်တပတ္တိတို့ကိုခံစားဘူးတယ်။အဲ့လိုပြန်တွေးတာ။နောက်ကိုအကြီးကြီးတွေမဟုတ်တော့ကိုနိုင်တော့လှူဒန်းမှုလေးတွေနေစဉ်စွမ်းလောင်းတယ်ဆိုတဲ့ကုသိုလ်မျိုးလေးကအစဒါဟာကုသိုလ်ပဲဆိုရင်ဒီကုသိုလ်ဟာပြူပြေးသွားပြီအထမြောက်ပြေးသွားပြီအဲ့ဒီကုသိုလ်ငါမှရှိတယ်အဲ့လိုပီတိစိတ်နဲ့နေရတယ်လောကကြီးဘလောက်ပဲပြောင်းဆန်နေနေလောကကြီးဘလောက်ပဲစူပွက်နေနေအဲ့ဒီကြားထဲမှာကိုယ့်အတွက်အေးချမ်းဖို့အချိန်ရှာလိုက်တဲ့အခါမှာပြုပြည်သောကုသိုလ်ရှိတဲ့သူအတွက်ကောင်းတယ်ပုဗ္ဗေသကတပညာတာဆိုတဲ့အတိုင်းပဲရှေးကပြုမှုသောကောင်းမှုရှိတယ်အတိတ်ကပြုပြီးတဲ့အတိတ်ဘဝကပြုပြီးတာတွေမကဘူးဒီဘဝမှာလည်းအတိတ်ပေါ့လွန်ခဲ့သောနှစ်များနှစ်များအဲ့တုန်းကပြုထားတဲ့ကုသိုလ်တွေရှိထားတယ်ဆိုဒီကုသိုလ်ပြန်တရတာရမ်းကောင်းတာအာကိုပြန်ဖြစ်တယ်စိတ်ခွန်အားပြန်ဖြစ်တယ်ဒါကြောင့်ကုသိုလ်အဆက်မပြတ်လုပ်ကြတာသူတော်ကောင်းတွေကဘယ်ကုသိုလ်တော့အထမြောက်ထားပြီးပြီဘယ်ကုသိုလ်ရှိတယ်သို့တော့ရေးကြည့်တဲ့အချက်ကလေးပြောချင်တာပြုထားသောကုသိုလ်ကိုငါဆွဲနေတော့မဆွဲနဲ့ကိုယ်လှူဒန်းထားတဲ့ကြောင်းစတဲ့အရာမျိုးတွေမှာသွားပြီးတော့ပြိတ္တာကြီးသွားဖြစ်တတ်တယ်ဆွဲလို့အဲ့လိုမဆွဲပဲနဲ့ကုသိုလ်ကိုကုသိုလ်အတိုင်းသာပြန်ပြီးတော့အာယုံပြုပြီးတော့ကိုပြူတုံးကစေတနာတွေအတိုင်းစေတနာတစ်ခါပြန်ပွားတဲ့အတွက်ကြောင့်ကုသိုလ်ပွားသွားအောင်ကအာယုံပြုရလာအဲ့ဒီကုသိုလ်ဟာနိဗ္ဗာန်ရခြင်းရဲ့အကြောင်းအထောက်ပံ့ဖြစ်ပါစေလို့အာယုံပြုရတယ်နှလုံးသွင်းရတယ်ဒါငါပိုင်တာဒါငါဆိုင်တာငါလောက်ဘယ်သူမှမလူနိုင်ဘူးဒါငါလူထားတဲ့အရာကိုဘယ်သူတွေမတုံးဆောင်စေခြင်းဘူးစတဲ့စိတ်တွေဘာမှမရှိပုဂ္ဂိုလ်ဆွဲမရှိဘူးတတ္တဝါဆွဲမရှိဘူးအထမြောက်ပြီးသားကုသိုလ်ပေးပြီးသားကျွေးပြီးသားသူတို့စားပြီးသွားရင်ဆိုရင်အထမြောက်ပြီးအဲ့လိုဂျင်းတ်တာအဲ့တော့ဂျင်းတ်တဲ့စိတ်ပီတိနဲ့ကိုယ့်ရဲ့စိတ်တော်ကကိုကုစားတယ်အဲ့လိုကုစားနိုင်ဖို့ကုသိုလ်ရှိဖို့လိုတယ်ပုပ္ပိစကတာပုံညာတာရှေးကပြုမှုတော့ကောင်းမှုရှိခြင်းဟောဒီကဏိကာလလည်းဒီအတိုင်းပဲစင်ရဲတဲ့စိတ်စင်ရဲတဲ့အချိန်လည်းဒီအတိုင်းပဲအဲ့ဒီအချိန်မှာဒီကုသိုလ်တွေအာယုံပြုတ်ရဲ့ဒီကုသိုလ်တွေကိုပဲကိုယ်အာယုံထဲမှာပေါ်တော်တရားတွေနဲ့သိတဲ့သိစိတ်ကိုမမြဲခြင်းဆင်ခြင်းပြီးတော့နေသွားရင်ကုသိုလ်အာယုံလည်းရတယ်ဝိပဿနာလည်းဖြစ်တယ်အဲ့တော့ဖြစ်နေတဲ့စေတနာလေးရဲ့ဖြစ်နေတဲ့ပီတိလေးရဲ့မမြဲခြင်းကိုဆင်ခြင်းပြီးတော့အေးချမ်းသွားစေတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့စိတ်ဆင်းရဲမှုတွေကြုံလာရင်ပီတိနဲ့ကုစားနိုင်အောင်ကြိုးစားပါပီတိဖြစ်စေဖို့အတွက်ပြုထားသောကုသိုလ်တွေရှိအောင်လည်းကြိုးစားပါလို့တိုက်တွန်းလိုက်ပါတယ်။အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။